အခုလိုရိုးရိုးရိုက်ထားတဲ့ဗီဒီယိုဖိုင်ကိုကိုယ့်ရဲ့မျက်နှာမှာကာတွန်းပုံပြောင်းတော့အောင်လုပ်ရမယ့်နည်းလမ်းလေးတွေကိုဒီဗီဒီယိုဖိုင်ထဲမှာပြောပြပေးတော့မှာပဲဖြစ်ပါတယ်မိတ်ဆွေများအားလုံးပဲမင်္ဂလာပါ TNG channel မှာကြိုဆိုပါရစေ။ဒီနေ့ဗီဒီယိုဖိုင်လေးမှာတော့ကို့မှာရိုးရိုးရိုက်ထားတဲ့ဗီဒီယိုဖိုင်တွေကိုကိုယ့်ရဲ့မျက်နှာမှာပြချင်မဲနဲ့ကိုယ့်ရဲ့မျက်နှာမှာကာတွန်းပုံစံပြောင်းတော့အောင်လုပ်ရမယ့်နည်းလမ်းလေးတွေကိုအခုဗီဒီယိုဖိုင်ထဲမှာပြောပြပေးတော့မှာပဲဖြစ်ပါတယ်။ဒီနေ့အဖြစ်ပြောရမယ်ဆိုလို့ရှိရင်တော့မိတ်ဆွေတို့တိကျတဲ့ Facebook page မှာကြော်ကြီးဆိုတဲ့ဗီဒီယိုဖိုင်ဘလိုပုံစံမျိုးလုပ်ရမယ့်နည်းလမ်းလေးတွေကိုလည်းပြောလို့ရပါတယ်။အခုလိုမျိုးဗီဒီယိုဖိုင်ကိုကျွန်တော်တို့ကအခုလိုပုံစံမျိုးကာတွန်းမျက်နှာလေးဖြစ်သွားအောင်လုပ်ရမယ့်နည်းလမ်းလေးပါ။ဟုတ်ပြီအစင်းလေးမစတင်ခင်မှာတော့ကျွန်တော်ရဲ့ channel လေးကို like subscribe လုပ်ပြီးအားပေးခဲ့ကြပါအောင်နောက်ထပ်ကိုယ့်ရဲ့မိတ်ဆွေတွေထပ်မံပြီးတော့ဒီဗီဒီယိုဖိုင်လေးကိုမြင်ရအောင်လည်းshare ဖြင့်တယောက်တစ်ချက်လောက်ကူညီပေးခဲ့ကြပါခင်ဗျာဒါဆိုရင်တော့အခုစင်လေးကိုကျွန်တော်တို့စလိုက်ပါမယ်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီကိုရိုက်ထားတဲ့ရိုးရိုးဗီဒီယိုဖိုင်ကိုကာတွန်းပုံပြောင်းတော့လုပ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ CapCut application ကိုတုံးပြပြီးတော့ကျွန်တော်တို့ကာတွန်းပုံပြောင်းမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ဒီကိုယ့်ရဲ့ဖုန်းထဲမှာပထမဆုံးကျွန်တော်တို့ဒီ CapCut application ကိုအရင်ဆုံးကြိုပြီးတော့တောင်းထားပါဒါကတော့ဗီဒီယိုဖိုင်လုပ်တဲ့တူတိုင်းတော့ဒါ CapCut application တော့ရှိမယ်လို့ထင်ပါတယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့တောင်းပြီးတော့ပြီဆိုရင်ကျွန်တော်တို့ဒီ application တွေကိုတစ်ချက်ဝင်ပါမယ်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့ကအခုဆိုရင်ကိုလုပ်ထားတဲ့ဗီဒီယိုဖိုင်ကိုပြန်လည်ပြီးတော့ edit လုပ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာရှိတဲ့ new project ကိုကျွန်တော်တို့တွားပါမယ်ပြီးတော့ပြီဆိုရင်တော့ကျွန်တော်တို့ကိုလုပ်ချင်တဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့တစ်ချက်လောက်ရွေးလိုက်ပါမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီဗီဒီယိုဖိုင်ကိုလုပ်ပြပေးပါမယ်ဒါဆိုရင်ဒီကောင်လေးကိုတစ်ချက်လောက်ရွေးပါမယ်ပြီးရင်တော့ဒီအောက်မှာရှိတဲ့ app ကိုတစ်ချက်နှိပ်ပါမယ်ပြီးတော့ပြီဆိုရင်တော့အခုဆိုရင်ဒီမှာပေါ့နော်အခုမိတ်ဆွေတို့မြင်တွေ့ရတဲ့အတိုင်းပါပဲဒါကတော့ရိုးရိုးဗီဒီယိုဖိုင်ပေါ့နော်ဒီရိုးရိုးဗီဒီယိုဖိုင်ကိုကျွန်တော်တို့ကဘာလုပ်မှာလဲဆိုရင်ကျွန်တော်တို့ဒီကိုယ့်ရဲ့မျက်နှာပေါ့နော်ကိုယ့်ရဲ့မျက်နှာမှာကာတွန်းပုံဖြစ်တော့အောင်ကျွန်တော်တို့ပြောင်းပါမယ်ဟုတ်ပြီဒီမျိုးအခုလိုကျွန်တော်လုပ်ပြပေးတဲ့ဒီဗီဒီယိုဖိုင်မျိုးမှာဆိုရင်တော့ဒါတော်တော်များများပေါ့နော်တော်တော်များများကျတော့ဒီဟိုပေါ့နော် Facebook မှာကြော်ကြီးဆိုတဲ့ဟာပေါ့နော်အဲ့ကြော်ကြီးဆိုတဲ့ Facebook page ကိုဒါကြည့်ဖို့လိမ့်မယ်လို့ထင်ပါတယ်အဲ့ဒီဟာကျတော့ဒီကကိုမျက်နှာကိုမပြဘဲနဲ့အခုလိုမျိုးနီလန်နဲ့ကျွန်တော်အသုံးပြုလို့ရပါတော့ဒါဒီနေရာမှာတချို့ဆိုလို့ရှိရင်ဒါဗီဒီယိုဖိုင်တော့လုပ်ချင်တယ်ဒါပေမဲ့ကိုယ့်ရဲ့မျက်နှာကိုမပြရဲတဲ့လူတွေရှိပါတယ်ဒီနီလန်ကိုကျွန်တော်တို့အသုံးပြုပြီးတော့ဒါလုပ်လို့ရပါတော့ဟုတ်ပြီဒါဆိုရင်တော့အခုလိုမျိုးကျွန်တော်တို့ကရောက်လာပြီဆိုရင်ကျွန်တော်တို့ဒီကိုယ့်ရဲ့မျက်နှာကိုကျွန်တော်တို့ကာတွန်းပုံဖြစ်တော့အောင်ကျွန်တော်တို့ကဘယ်လိုတွားမှာလဲဆိုလို့ရှိရင်တော့ဒီအောက်မှာရှိတဲ့ဒီကျဲပုံစံကိုတစ်ချက်လောက်နှိပ်ပေးပါအဲ့ကျဲပုံစံကိုကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်အခုလိုမျိုးပေါ်လာမှာပေါ့နော်ဒါမျိုးပေါ်လာပြီဆိုရင်တော့ကျွန်တော်တို့ကဘယ်ကိုတွားမှာလဲဆိုရင်ကျွန်တော်ဒီမှာပေါ့နော်ဒီ body effect ဆိုတဲ့ဟာကိုတစ်ချက်လောက်ကျွန်တော်နှိပ်ပေးပါပြီးတော့ပြီဆိုရင်တော့ကျွန်တော်ဒီအပေါ်ပေါ့နော်အခုလိုမျိုးပေါ်လာပြီဆိုရင်ကျွန်တော်တို့ကဒီဘားတန်းပေါ့နော်ဒီဘားတန်းကိုကျွန်တော်ဆွဲပါမယ်ဒီနေရာမှာမိတ်ဆွေတို့ဒါအင်တာနက်ဖွင့်ထားဖို့တော့လိုအပ်တာပေါ့နော်အင်တာနက်မဖွင့်ထားဘူးဆိုလို့ရှိရင်တော့ဒီနေရာမှာမိတ်ဆွေတို့ဘာမှမြင်ရမှာမဟုတ်ပါဘူးဟုတ်ပြီဒါဆိုရင်တော့ကျွန်တော်ဒီနေရာကိုရောက်လာပြီဆိုရင်ဒီအပေါ်ကဘားတန်းလေးကိုကျွန်တော်တို့ကဆွဲလိုက်မယ်နော်ပယ်ဖက်ကိုဆွဲမယ်ပြီးရင်ဆွဲတော့ပြီဆိုလို့ရှိရင်တော့အဆုံးထိဆွဲလိုက်ပါအဆုံးထိဆွဲလိုက်ပြီဆိုရင်တော့ကျွန်တော်ဒီမှာပေါ့နော်ဒီ row ဆိုတဲ့ဟာကိုကျွန်တော်တစ်ချက်လောက်နှိပ်ပေးရပါပြီပြောရတယ်နော်ဒီမှာ Christmas ဆိုတဲ့ပေးနာမှာပေါ့နော်Christmas နဲ့ image ကြားထဲမှာ row ဆိုတဲ့ဟာကိုတစ်ချက်လောက်နှိပ်ပေးပါကျွန်တော်တို့ row ဆိုတဲ့ဟာကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်တော့အခုလိုမျိုးဒီမှာပေါ့နော်ဒီလိုမျိုးပုံလေးတွေပေါ့နော်ဒီမှာ sticker လေးတွေပေါ်လာမယ်ဒီထဲဒီမှာကိုကြိုက်တဲ့ဟာကိုအသုံးပြုလို့ရပါတယ်ကိုကကာတွန်းကိုလုပ်ချင်တယ်ဆိုရင်တော့ဒီမှာကာတွန်းမျက်နှာအဖြစ်ပြောင်းမယ်ဆိုလို့ရှိရင်ဒီမှာ2မျိုးရှိတယ်ဒီမှာကာတွန်းမီနဲ့ကာတွန်း face ဆိုပြီးရှိတယ်ဒီနှစ်ခုထဲမှာမိတ်ဆွေကြိုက်တဲ့ဟာကိုရွေးချယ်ပြီးတော့ကိုအသုံးပြုလို့ရပါတယ်ဟုတ်ပြီဒါဆိုရင်ကာတွန်း face ဆိုတဲ့ဟာကိုတစ်ချက်လောက်ကျွန်တော်နှိပ်ကြည့်ပါမယ်ဒါဆိုရင်တော့အခုလိုမျိုးကျွန်တော်တို့ရဲ့မျက်နှာကကာတွန်းပုံဖြစ်သွားပြီပေါ့နော်ဒီမှာခုဆိုရင်ကျွန်တော်တို့ရဲ့မျက်နှာမှာကာတွန်းပုံဖြစ်သွားပြီဒီကောင်ကိုလည်းနှိပ်ကြည့်လို့ရပါတယ်ကာတွန်းကာတွန်း face ဆိုပြီးတော့ရှိတာပေါ့နော်ဒီနှစ်ခုရှိတယ်ပြီးရင်ကျွန်တော်ဒီမှာပေါ့နော်ဒီဘေးနားဟာလည်းကျွန်တော်အသုံးပြုလို့ရပါတယ်ဟုတ်ပြီဒီမှာဒါဆိုလို့ရှိရင်ဒီမှာအခုဆိုလို့ရှိရင်လည်းကိုယ့်ရဲ့မျက်နှာကကာတွန်းပုံဖြစ်သွားပြီပေါ့နော်ပေါ့နော်ဒီကောင်ကိုလည်းဒီကောင်ပို့ပြီးတော့ကောင်းပါတယ်နော်ဒီမှာကာတွန်း face ဆိုတဲ့ဟာပို့ပြီးကောင်းပါတယ်ဒီကာတွန်းမီဆိုတဲ့ဟာတိတ်ပြီးတော့မကောင်းပါဘူးเนาะဒါတော်တော်များများအသုံးပြုကြတာလေဒီအောက်ကဟာပေါ့နော်ဟုတ်ပြီကိုကြိုက်တော့ပြီဆိုရင်တော့ကျွန်တော်အမှန်ချစ်ကလေးကိုတစ်ချက်လောက်နှိပ်ပေးပါကျွန်တော်ဆက်ပြီးတော့လုပ်ရမယ့်ဟာရှိပါသေးတယ်ပေါ့နော်ဟုတ်ပြီဒါဆိုရင်အမှန်ချစ်ကလေးကိုတစ်ချက်လောက်နှိပ်ပေးပါနှိပ်လိုက်ပြီဆိုရင်တော့အခုဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဗီဒီယိုဖိုင်ဒီဒါကာတွန်းမျက်နှာဖြစ်သွားပြီပေါ့နော်ဒါပေမဲ့သူကအဆုံးထိမဟုတ်သေးပါဘူးဒီမှာပေါ့နော်ကျွန်တော်တို့ဒီပါနော်ဒီလောက်ပဲရှိပါသေးတယ်ဒါလေးကိုကျွန်တော်တို့ကအဆုံးထိအသုံးပြုချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီကောင်ကိုဒီနေရာကိုတစ်ချက်ဖိပြီးတော့ကျွန်တော်တို့အဆုံးထိဆွဲပြရမှာเนาะဟုတ်ပြီဒါဆိုရင်အဆုံးထိကျွန်တော်တို့ဆွဲလိုက်မယ်ဆုံးထိဆွဲလိုက်မယ်ဆိုလို့ရှိရင်တော့ဒါဆိုလို့ရှိရင်ဒီဗီဒီယိုဖိုင်ထဲမှာဆိုရင်ကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဗီဒီယိုဖိုင်ကဒီမှာเนาะဒီမှာအဆုံးထိသူကလိုက်ပြီးတော့ဒီဟောเนาะကိုယ့်ရဲ့မျက်နှာကဒီမှာအဆုံးထိကာတွန်းပုံပဲဖြစ်တော့မှာပဲဖြစ်ပါတယ်ဗျ
ဟုတ်ပြီပေါ့နော်ဒီမှာနောက်ထပ်ကြံရှိနေတဲ့ဘိုင်းတွေကိုလည်းကိုကဆက်ပြီးတော့ပြင်ကျင်နေဆိုလို့ရှိရင်လည်းဒီမှာအများကြီးရှိပါတယ်ဒီမှာပေါ့နော်ကြံတဲ့ဟာတွေဒါကတော့မိတ်ဆွေတို့တုံးတက်မယ်လို့ထင်ပါတယ်နော်ကျွန်တော်လည်းဒီပြောရမယ်ဆိုလို့ရှိရင်ဒီ CapCut နဲ့ပတ်သက်တာကိုတော့ဘယ်လိုပြောမှာပါပေါ့နော်အကုန်လုံးတော့မတီးသေးပါဘူးဒီနေရာမှာတော့ဒါမိတ်ဆွေတို့ကတော့ဒါတီးကောင်းတီးနိုင်ပါတော့ဒါအခုဆိုလို့ရှိရင်ကျွန်တော်ဒီကာတွန်းပြောင်းတဲ့ပုံစံကိုပဲတီးတန့်ပြပေးတာပါဟုတ်ပြီနော်ဒါလေးတွေကိုကျွန်တော်တို့ကပြီးသွားပြီဆိုလို့ရှိရင်တော့ကြံတဲ့အပိုင်းတွေမှာတော့မိတ်ဆွေတို့ကြီးကြပ်ပြီးတော့လုပ်လဲပေါ့နော်ကိုကဘယ်လိုမျိုးတွေထပ်ပြီးတော့ edit လုပ်ချင်တာလဲပေါ့နော်ဒီမှာတစ်ချက်နေပြီးဒီပေါ့နော်ဒီမှာထပ်ပြီးတော့ effect တွေ video ဟိုဟာတွေ video effect တွေထပ်ပြီးတော့ထည့်လို့ရတယ်ပြီးရင်စာတွေထည့်လို့ရတယ် audio တွေထည့်လို့ရပါတော့ကိုထည့်ချင်တဲ့ဒီအတန်လေးတွေပေါ့နော်တချင်းတန်လား effect တန်လားနော်ပြီးတော့ဒီကျွန်တော်တို့ဒီမှာပေါ့နော်အများရှိပါလေးတွေပေါ့နော်ကိုထပ်ပြီးတော့ချိန်ချင်တဲ့အလင်းအမောင်တွေ sticker တွေထပ်ပြီးထည့်ချင်တယ်ဆိုလို့ရှိရင်ထည့်လို့ရတယ်ဒီမှာ filter လေးတွေလည်းရှိရပါတော့ကိုကြိုက်တဲ့ color တွေထပ်မှန်ပြီးတော့ချိန်လို့ရတယ်နော်ကြံတဲ့ဘိုင်းတွေမှာတော့မိတ်ဆွေတို့တိမယ်လို့ထင်ပါတယ်ဒါကြောင့်မို့ဒါကတော့ကျွန်တော်လုံးဝမပြတော့ပါဘူးဟုတ်ပြီနော်ဒါဆိုလို့ရှိရင်မိတ်ဆွေတို့ကအခုလိုမျိုးအကုန်လုံးပြောင်းပြီးတော့ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီနေရာမှာပေါ့နော်ဒီအပေါ်ကိုတစ်ချက်လောက်နှိပ်ပြီးတော့ဒါကိုကြိုက်တဲ့ ratio ကိုရွေးချယ်ပြီးတော့ဒီပေါ့နော် resolution ပေါ့နော်ဒီမှာပေါ့နော်ကိုက920လား1080လားကိုကြိုက်တဲ့ site ကိုရွေးချယ်ပြီးတော့ဒါ save ထားလို့ရပါတော့ import ထုတ်လို့ရပါတယ်ဒါပေမဲ့ဒီနေရာမှာတော့920နော်920အထက်လောက်မှသူကကိုယ့်ရဲ့ video file ရဲ့ quality ကပို့ပြီးတော့ကြည်တာပေါ့နော်ကျွန်တော်ရွေးချယ်လို့ပြီးတော့ပြီဆိုရင်တော့ကျွန်တော်ဒီများလေးကိုတစ်ချက်တော့ကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့ video file ကဒါ export ဒါထုတ်ပြီးသားဖြစ်သွားတာပေါ့နော်ဒါကတော့ကျွန်တော်အခုလိုမျိုးပဲထုတ်ပြပေးလိုက်ပါမယ်နော်ဟုတ်ပြီဒါဆိုရင်တော့ဒါကတော့ကျွန်တော်တို့ကိုယ့်ရဲ့ရိုးရိုး video file ကိုကျွန်တော်တို့ကာတွန်းမျက်နှာဖြစ်သွားအောင်လုပ်ရမယ့်နည်းလမ်းလေးတွေပဲဖြစ်ပါတယ်ခု video file နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့အတွက်အကျိုးတူစံရရတယ်ဆိုလို့ရှိရင်တော့ video file ရဲ့ comment မှာ yes လို့ရေးပြီးတော့အခု video file လေးကို like and share ပြန်လည်ကူညီပေးခဲ့ကြပါဦးနောက်ထပ်မတိနားမလည်ရရှိခဲ့မယ်ဆိုလို့ရှိရင်လည်း video file ရဲ့ comment မှာပြန်လည်ပြီးတော့မေးထားလို့ရပါတယ်ဟုတ်ပါပြီဒါဆိုလို့ရှိရင်တော့နောက် video file မှာကျွန်တော်တို့ပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်အားလုံးကိုပဲကျေးဇူးတင်ပါတယ်